ဟုတ်ကဲ့အားလုံးပဲမင်္ဂလာပါအာမြန်မာလင်းစ်ကကြိုဆိုပါတယ်ကျွန်တော်ဒီအပိုင်းမှာတော့အာ PHP နဲ့ပတ်သက်တဲ့ Programming Fundamental တွေအကြောင်းကိုအာကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဓိက PHP လေ့လာတဲ့အခါမှာအခြေခံအဖြစ်သိထားရမယ့်အကြောင်းအရာတွေကိုကျွန်တော်ပြောပြချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့စပြီးတော့လေ့လာလိုက်အောင်ဗျာအာကျွန်တော်တို့ PHP ကိုမလေ့လာခင်မှာပေါ့နော် PHP ဆိုတာဘာလဲပေါ့အဲ့ဒါကိုကျွန်တော်တို့အရင်ဆုံးပြောအောင်ပေါ့နော်အာ PHP ကပေါ်ခဲ့တာတော်တော်လေးကြာသွားပြီပေါ့နော်အရင်တော့သူ့ရဲ့နာမည်ကဟိုဟာသူက personal home page နော် personal home page နောက်ပိုင်းကျတော့ဘယ်လိုပြောင်းလိုက်လဲဆိုတော့ hyper text preprocessor ဆိုပြီးတော့သူကပြောင်းလိုက်ပါတယ်။သူကအဲတီထွင်တဲ့သူကကျွန်တော်သူ့ရဲ့နာမည်ကိုကျွန်တော်သိစရာမခေါ်တတ်ဘူး။အဲ Rasmus Ladoff လာမသိဘူး။ ISMUS LEADOF လာမသိဘူး။အဲသူက1995ခုနှစ်လောက်မှာတီထွင်ခဲ့တာပေါ့နော်။အဲ့တော့အဲ့တော့ကဘာပြဿနာရှိနေလဲဆိုတော့အဲ့တော့ကဒီ web page ကြီးရေးမယ်ဆိုတော့ par ဆိုတဲ့ programming language နဲ့ရေးရတယ်ရေးတဲ့အခါမှာ html ကိုသူကဘာလုပ်ရလဲဆိုတော့ par programming language ကအထဲမှာသူက embedded လုပ်ပြီးမှရေးရတယ်အဲ့ရေးရတဲ့အခါကျတော့ပြောရရင်ရေးတဲ့အခါမှာအရန် confuse ဖြစ်တယ်ဗျာရေးရတာအရန်ရှုပ်ထွေးတာပေါ့အဲ့ရှုပ်ထွေးတဲ့အခါ php ပေါ်လာတဲ့အခါ php ရဲ့သဘောတရားရ html ထဲမှာ php ဝင်ရေးရင်ရေးမရေးလို့ရှိရင် php ထဲမှာ html ဝင်ရေးလဲကြိုက်သလိုရေးလို့ရတဲ့အနေအထားမျိုးဖြစ်တဲ့အခါမှာအဲ့မှာ php ကိုအသုံးများလာတာပေါ့နော်အသုံးများလာပြီးတော့နောက်ပိုင်းမှာသူကအဓိက learning curve လဲနိုင်တာလဲပါတယ် learning curve ကဟိုဘယ်လိုပြောမလဲစလေ့လာတဲ့အတိုင်းအတာတစ်ခုထိလွဲတာလဲပါတယ်အဲ့ဒါကြောင့်မလို့ learning curve နိုင်နေဆိုရဲအဓိပ္ပာယ်ကကျွန်တော်ဟိုအဲလေ့လာလွဲတယ်လို့ပြောတာမဟုတ်ဘူးပေါ့နော်အဝင်မှာပို့ပြီးတော့လွဲတာကိုပြောတာပေါ့ဘာကြောင့်လဲဆိုတော့သူအတွင်းမဲ့ရောက်တဲ့ခါမှာလဲ PHP မှာသိစရာတွေအများကြီးပဲလေ့လာစရာတွေအများကြီးပဲခက်တာတွေအများကြီးရှိပါတယ်အဲ့တော့အဲ့တော့စာတော့တော့သူက personal home page နဲ့နောက်ပိုင်း hyper text preprocessor ဆိုပြီးသူထုတ်တယ်1995ခုနှစ်လောက်မှာထုတ်တယ်အဲ့တော့က par programming language ကပြောရရင်ရေးရတာခက်တယ်ခက်တဲ့ခါကျတော့အဲ့တော့ရေးရတာခက်တယ်ဆိုတော့အဓိကသူ့ရဲ့ programming par programming ထဲမှာတွားပြီးတော့ html တွေရေးရတဲ့ခါကျတော့နည်းနည်းရှုပ်ထွေးတာပေါ့ php ကအဲ့လိုမဟုတ်ဘဲနဲ့အဲ့ဒီပြဿနာကိုဖြေရှင်းပြီးတဲ့ခါကျလူကအတိုင်းအတာတစ်ခုထိသုံးလာတယ်နောက်ပိုင်းမှာကျွန်တော်တို့ဟိုပေါ့ဗါလဲ zend လို့ခေါ်တဲ့ဒီ zend လို့ခေါ်တဲ့ဒီကဒီ PHP နဲ့ပေါင်းလာပါတော့အဲ့ဇန်ကသူကဇက်အီးရဲ့ဒီဇန်ကဟိုဟာနဲ့ကျွန်တော်လူနှစ်ယောက်ရဲ့နာမည်ပဲဗျကျွန်တော်ချက်ရှာကြည့်လိုက်မယ်နော်ခဏလေးဇက်ဇန်ကသူက developer နှစ်ယောက်ရဲ့နာမည်ကိုသူကပေါင်းထားတာဗျဇန်ကသူက Andy Gutman နဲ့ Zip Sarowski ဆိုပြီးတော့သူတို့နှစ်ယောက်ကအဲ့မှာ Zip Sarowski မှာ Z E ကိုယူတယ် Andy က A A N ကိုယူတယ်ပေါ့နော်အဲ Z Andy ကိုယူတယ်ပေါ့အဲ့တော့ယူအဲ့မှာ Z E Andy Zen ဆိုပြီးတော့သူက framework တစ်ခုလောက်တော့အဲ့ Zen က PHP နဲ့ပေါင်းလိုက်တဲ့အချိန်မှာ PHP ကတော်တော်လေးကိုလူသုံးများလာတယ်လူသိများလာတယ်ပေါ့နော်အဲ့တော့ PHP ကအဲ့လိုမျိုးနဲ့အခုဆိုလို့ရှိရင်သုံးတဲ့လူလည်းအများများတယ် PHP ထဲမှာPHP ကိုအခြေခံပြီးတော့အခုလောတဲ့လက်ရှိမှာ version ဆိုလို့ရှိရင် 8.0 တိရောက်သွားပြီ။အဲသူနဲ့ပတ်သက်ပြီးတော့ framework တွေလည်းအများကြီးပဲ PHP ကိုအသုံးပြုပြီးတိဆောက်တဲ့ framework level တွေလည်းအများကြီးပဲရှိတယ်။အဲ့ထဲထဲမှာကျွန်တော်တို့သုံးနေတဲ့ Laravel တို့ပေါ့လည်းပါတာပေါ့နော်။အဲသူကအဲ့လိုပုံစံမျိုးနဲ့ကျွန်တော် PHP ကရှိတာပေါ့နော်။အဲ့တော့အဲ့ဒီဟာကြီးအဲ့တော့ PHP ကဘာလို့ ਆ လဲအဓိကတော့ကျွန်တော်တို့ website ရေးတဲ့နေရာမှာ web application တွေရေးတဲ့နေရာမှာအထောက်ပံ့ပေးပါတယ်။အဲအဲ့တော့နောက်ပြီးတော့ PHP ကဟိုကျွန်တော်တို့ language တွေထဲမှာပေါ့နော်။သူကဘလို language မျိုးလဲဆိုတော့ကျွန်တော်တို့ programming language တွေထဲမှာဆိုရင် compile language ဆိုတာရှိတယ်။နောက်ပြီးတော့ scripting language ဆိုတာရှိတယ်ပေါ့နော်။အဲ့ compile language ကျတော့ဘလိုပုံစံမျိုးလဲဆိုတော့ကိုရေးလိုက်တဲ့ code တွေအားလုံးကို तू ကဒီ set နားလေတဲ့ဘာသာစကားကို direct တန်းပြောင်းပြီးတော့အဲ့ set ကို direct တန်းခိုင်းတာပေါ့။အဲ့ဒါ compile language ပေါ့။ကျွန်တော်တို့ဒီ PHP ကျတော့အဲ့လိုမဟုတ်ဘူး။ကိုရေးလိုက်တဲ့မြတ် code အားလုံးကို तू က compile တစ်ချက်လုပ်တယ်။လုပ်ပြီးတော့အဲ့မှာ op code ဆိုပြီးတော့ဂျားထဲမှာတဆင့်ခံတယ်။အဲ့ op code ကတဆင့်ကျွန်တော်တို့ဒီဟိုဟာကိုဒီကွန်ပျူတာကိုတဆင့်ရင်းစီခိုင်းသွားတယ်ပေါ့နော် interpreter language ကိုလည်းခေါ်ပါတယ်အဲ့တော့ PHP ရေးလိုက်တဲ့မြတ်ကုတ်အားလုံးကဒီ compile လုပ်တယ်လုပ်ပြီးတော့မှပြီးတော့ကျွန်တော်တို့ဒီဟိုဟာကိုတန်းခိုင်းတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့သွားပါတယ်နောက်တစ်ခုက PHP ကဒီ memory management လုပ်တဲ့ခါမှာလည်းသူကဘာကိုသုံးလဲဆိုတော့ automated reference counting ဆိုတာကိုသုံးတာပေါ့နော်ဆိုတဲ့အဓိပ္ပာယ်ကဘယ်လိုပုံစံမျိုးလဲဆိုတော့အဲ့နေရာမှာ memory management တွေလုပ်တဲ့ကိုကဟိုတစ်ခုခုပေါ့ဗျာဘာပဲဖြစ်ဖြစ်ဥပမာစပွဲပေါ်မှာပစ္စည်းတစ်ခုတင်လိုက်တယ်ထား copy quest တစ်ခုတင်လိုက်တယ်ဆိုတော့အဲ့ copy quest ကိုရှင်းပေးဖို့လိုအပ်တာပေါ့အဲ့လိုရှင်းပြဖို့လိုအပ်တဲ့အခါမှာသုံးတဲ့နီးစနစ်နှစ်ခုရှိတာပေါ့အမှိုက်ရှင်းတဲ့နီးစနစ်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော် garbage collector လို့ခေါ်တယ်။သူက intelligent engine တစ်ခုပေါ့ memory ပေါ်မှာသူကရှောက်ကြည့်နေတယ်။
ဒီ memory ပေါ်မှာရှိနေတဲ့ဒီ variable က reference မရှိတော့ဘူးဆိုရင် clean လုပ်လိုက်တယ်မသုံးတော့ဘူးဆိုရင် clean လိုက်တယ်ပေါ့နော် PHP ကအဲ့လိုမဟုတ်တော့ automatic reference counting ဆိုတာသုံးတယ်ဘာကြောင့်ဘယ်လိုပုံစံမျိုးလဲဆိုတော့ဒီ variable တစ်ခုကကြီးညာမယ်ဆိုလို့ရှိရင်အဲ့ variable ကိုပြန်ဖြတ်တဲ့ဟာတစ်ခုရှိကိုရှိရမယ်လို့သတ်မှတ်ထားတယ်အဲ့တော့ script တစ်ခုစပြီး execute စ run တာနဲ့အဲ့ script ထဲမှာရှိသမျှ variable အားလုံးကိုနောက်ဆုံးချိန်မှာပြန်ဖြတ်တယ်ပေါ့နော်အဲ့လိုပြန်ဖြတ်တဲ့အခါမှာကိုယ်ကိုယ်တိုင်အဲ့လိုဖြတ်တဲ့ဟာကိုရေးပေးစရာမလိုဘူးအဲ့သူကသူ OP code လုပ်တဲ့အချိန်မှာနေမယ်တခါလေ time analysis လုပ်လိုက်ပြီးတော့ဘယ်ကောင်တွေကတော့ပြင် memory ပေါ်မှာ assign လုပ်ဘယ်ကောင်တွေကတော့ပြင် memory ပေါ်မှာဖြတ်ပစ်ဆိုပြီးတော့ပြန်ပြီးတော့တခါလေတန်းပြီးတော့ပြောပြပါတယ်အဲ့လိုပုံစံမျိုးနဲ့PHP ကလည်းပတ်ပါတယ် okay အဲ့တော့ကျွန်တော်အဲ့ PHP code တွေသိပြီးသွားရင်ကျွန်တော်တို့ PHP code ကိုဘယ်လိုလေ့လာမလဲပေါ့နော်ပထမဆုံးလေ့လာမှာ code အခြေခံနားလည်နိုင်တဲ့အခြေချင်းတွေကျွန်တော်တို့ code အခြေခံနားလည်တဲ့အခြေချင်းတွေကျွန်တော်ဖြည့်ရမယ်အခုကျွန်တော်ဒီမှာဒီအပိုင်းမှာကအဲ့ဒီဟာကိုကျွန်တော်အဓိကထားပြီးတော့ code အခြေခံနားလည်ဖို့အတွက်ကျွန်တော်ဒီ course ကိုကျွန်တော်ရေးထားတာပါနောက်တစ်ခုကကြတော့ပြဿနာဖြေရှင်းနိုင်တဲ့အခြေချင်းလို့ခေါ်တယ်။အဲ့ဒါတော့ပြဿနာတွေတက်လာတဲ့အခါမှာဖြေရှင်းနိုင်တဲ့အခြေချင်းပေါ့နော်။ကျွန်တော်တို့ရဲ့ဒီကုတ်ရေးတဲ့ဆိုတဲ့အတိတ်ပဲအမြင်နဲ့အဲ့လိုပဲပြဿနာတွေတစ်ခုတစ်ခုတက်နေတာပေါ့နော်။အဲ့ဒီပြဿနာတွေကျွန်တော်ဖြေရှင်းနိုင်ဖို့လိုပါတယ်။နောက်တစ်ခုကကြတော့တိဆောက်နိုင်တဲ့အခြေချင်းပေါ့။အဲ့ဒါတော့ဘယ်လိုပုံစံမျိုးလဲဆိုတော့ PHP တွေကို web application တွေတိဆောက်တယ်။နောက်တစ်ခါလူတွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့တိဆောက်တယ်။နောက်ပြီးတော့သူများတွေရေးထားတဲ့ framework တွေပေါ်မှာအခြေခံပြီးတိဆောက်တယ်ဆိုတော့တိဆောက်နိုင်တဲ့အခြေချင်းကိုကျွန်တော်တက်ရပါတယ်။နောက်ဆုံးတစ်ခုကတော့ပြီးမြောက်အောင်မြောင်ဆွမ်းဆောင်နိုင်တဲ့အခြေချင်းဒါကတော့ဘယ် project ပဲရေးရေးတိဆောက်အောင်တစ်ဝက်တစ်ပြက်နဲ့တိဆောက်လို့မရဘူးအိမ်ဆိုလို့ရှိရင်လည်းအိမ်ဖြစ်သွားအောင်လုပ်ဖို့လိုတယ်အဲ့လိုအစင်းစစ်တိဆောက်တဲ့ပုံစံတွေကျွန်တော်တို့လုပ်ဖို့လိုပါတယ်အဲ့ဒါကကျွန်တော်တို့အဲ့ဒီ skill set 4ခုအနေနဲ့ကျွန်တော်တို့တွားမယ်အခုဒီအပိုင်းမှာတော့ကျွန်တော် code အခြေခံနားလည်နိုင် PHP ရဲ့ code အခြေခံနေနားလည်ဖို့အတွက်ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရှေ့ဆက်ပြီးတော့ဒီ PHP code အခြေခံနေနဲ့ပတ်သက်ပြီးတော့လေ့လာလိုက်အောင်ဗျာကျွန်တော်တို့ဒီ PHP ကိုအသုံးပြုနိုင်ဖို့ပေါ့နော်အဲ့တော့တုံးလို့ရတဲ့ဟွာတွေကကျွန်တော်တို့ install လုပ်လို့ရတာတွေကဘာတွေရှိလဲဆိုတော့ကျွန်တော်တို့ HCMPP ဆိုတာရှိတယ်ပေါ့နော်အဲ့ဒီ HCMPP ကလည်း free ရပါတယ်အဲ့ဒါကဥမာ Windows အတွက်သုံးမယ်ဆိုလို့ရှိရင် Windows အတွက်သုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဟို HCMPP for Linux တို့ HCMPP for OS X တို့တော့မသုံးသင့်ဘူးပေါ့နော်အဲ့တော့ Windows ကတော့ HCMPP နဲ့သုံးလို့အဆင်ပြေပေမဲ့ Linux တို့ဘာလို့ကြတော့သူကဟိုဟာကျွန်တော်တို့တက်ဆာလို့ပါလို့ရှိတယ်အဲ့ဒီကောင်အတွင်းမှရမှာပေါ့နော်ထားပါတော့အဲ့တော့ကျွန်တော်အနေနဲ့ဒီ installation step တွေအကြောင်းကိုကျွန်တော်ဟိုမပြောတော့ဘူးပေါ့နော်အဲ့ installation လုပ်လို့ရသွားတယ်လို့ပဲကျွန်တော်ယူဆပါတယ်အဲ့တော့ပထမဆုံးအချက်မှာကျွန်တော်တို့ဒီ PHP ရေးမယ်ဆိုလို့ရှိရင်အဲသူ့ရဲ့အဓိကအားစာချက်ကကျွန်တော်ဒီလို HTML ထဲမှာလည်းကျွန်တော်ရေးလို့ရပါတယ် HTML ထဲမှာကျွန်တော်တို့ရေးလို့ရတယ် HTML HTML5 ဘာလို့တုံးလို့မရပါလဲlanguage ရ PHP ဖြစ်နေခဏလေး HTML ခဏပြောင်းလိုက်ပြောင်းလို့ HTML5 ဟောဒီမှာမရဘူးရှိတာပဲတော့ PHP နဲ့ပဲတော့အဲ့လိုပေါ့အဲ့ဒီဒီထဲထဲမှာကျွန်တော်တို့ကဒီထဲထဲမှာလေPHP ဆိုပြီးတော့ ECH ကို echo hello ဟောအဲ့လိုမျိုးလဲရေးလို့ရတယ်ပေါ့နော်သူကကို PHP ရေးချင်တယ်ဆိုလို့ရှိရင်ဘာလို့လို့ရလဲဆိုတော့ PHP အဖွင့်ဟို PHP အဖွင့်နောက်တစ်ခါ PHP အဖွင့်ဒါမျိုးလေးနဲ့ရေးပေးရတယ်ရေးပေးပြီးတော့အဲ့ထဲထဲမှာ echo ကျွန်တော်တို့ H1 ပေါ့เนาะ H1 H1 ပေါ့ okay အဲ့တော့ကျွန်တော်ဒီထဲမှာ PHP ရေးချင်တယ်ပေါ့เนาะအဲ့တော့ PHP ECH ကို echo hello AGI again ပေါ့เนาะ hello again ဆိုပြီးတော့သွားမယ်ဒီမှာနောက်ဘက်မှာဒီလိုလေးတော့ပိတ်ပေးဖို့လိုတော့ပေါ့เนาะโอเคဒီဘက်မှာဒါမျိုးလေးပိတ်ထားလိုက်ရင်ကျွန်တော်ဒီကောင်ကိုလည်းဒီကောင် run ပလိုက်လို့ run ကြည့်လို့ရတယ်ဒီကောင် run ပဲဆိုလို့ရှိရင်အဲဒီမှာတော့လောလောဆယ်ကသူက output ကဟိုကျွန်တော်တို့ဟိုဟာနဲ့ run နေတာဖြစ်နေလို့เนาะ web page နဲ့ run ပဲဆိုလို့ရှိရင်ဒီကောင်က web page နဲ့ထွက်လာတယ်ကျွန်တော်ကမှ web page နဲ့ run တာမဟုတ်ဘဲနဲ့ဒီဟိုဟာနဲ့ browser နဲ့ sorry ဒီ command line နဲ့ run တာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုး html တွေကဒီပုံစံတိုင်းထွက်လာတယ်ပေါ့เนาะဒါပေမဲ့ဒီနားလေးမှာသိတာပါအကြောင်းတော့ဒီမှာ PHP code နဲ့ရေးထားသမျှအားလုံးကဒီဘက်မှာပါမလာတော့ဘူးဒီဘက်မှာ PHP code နဲ့ရေးထားသမျှအားလုံးကပါမလာတော့ဘူးเนาะအဲ့တော့လောလောဆယ်အဲ့ဒီလို HTML တွေကိုဒီကောင်ကထည့်ပြီးတော့ရေးလို့ရတယ်လို့ကျွန်တော်တို့ဒီလိုမျိုးပုံစံမျိုးလေးရေးလို့ရတယ်ဥမာ PHP ပေါ့เนาะ ECH ကို echo ကျွန်တော်တို့ဒီမှာ H1 hello wow ဒါမျိုးလေးရေးလို့ရတယ်ဗျဒါမျိုးရေးမယ်ဆိုလို့ရှင်လဲတော့ဒီမှာဘာဖြစ်သွားမလဲဆိုတော့ဒီမှာပြောရရင်ဒီ HTML တက်တွေကပါလာဆိုလိုတာကခုနကHTML ထဲမှာ PHP ရေးတာဒီကောင်ကကြတော့PHP ထဲမှာကျွန်တော်တို့ HTML ပြန်ပြောင်းပြီးတော့ဝင်ပြီးတော့ရေးလို့လည်းရတယ်ပေါ့နော်အရင်တော့က Power Programming Language ရယ်အဲ့လိုမဟုတ်ဘူးဗျကျွန်တော် Power Programming Language နမူနာပြရင် PER Power Programming Language ပေါ့နော်ဒါခိုးတော့က Programming Language ပုံစံကိုကျွန်တော်ပြတာပေါ့နော်
ไอ้ตรงไอ้ตรงอ่ะยีมั้ยส่วนดีโลปုံสันမျိုးยีได้เปียမျိုးดีหานี่ขึ้นมาจนเลยကျွန်တော်လည်းတေချာတော့မှတ်မှတ်မိတော့ဘူးเนาะရေးရနည်းနည်းရှုပ်ထွေးတယ်ဗျတော်တော်လေးကိုပါပရိုဂရမ်မီလန်ဂွေ့ချ်ရလေအဲဒီလိုမျိုးတွေနဲ့ရေးရတယ်ထင်တယ်ကျွန်တော်လည်းတေချာချာတော့မရေးခဲ့ဘူးဗောနော်အဲတုန်းကရေးရတာရှုပ်ထွေးနေတဲ့အချိန်မှာအခုလိုမျိုးဗောနော်ဟို PHP ထဲမှာရေးမလားစိုက်တယ်လို့ရေးလို့ရတဲ့ပုံစံတွေပါလာတဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့ဒီ PHP ကဟိုအရန်ဗောနော်ဟိုဟာတုံးတဲ့လူအရန်များလာတာဗောနော်အဲ့တော့ကျွန်တော်ဒီထဲမှာ PHP ရေးချင်တယ်ဆိုလို့ရှိရင်ဒီမှာ PHP ဗောနော်အစာဟိုဘယ်လိုရေးရမ်းPHP အဲ့လိုလား PHP snippet PHP okay အဲ့တော့အဲ့လို PHP အဖွင့်ပိတ်ကလေးနဲ့ရေးရတယ်အဲ့တော့အဲ့ထဲထဲမှာဘာတုံးလို့ရသေးလဲဆိုတော့ဒီလိုပုံစံမျိုးနဲ့လည်းတုံးလို့ရတယ်ဒါပေမဲ့အဲ့လိုမျိုးတုံးတဲ့ဟာကျွန်တော်အားမပေးဘူးပေါ့နော်ဘာလို့လဲဆိုတော့တခြား language တွေနဲ့ရောသွားနိုင်တယ်ဒီလို PHP အဖွင့်ပိတ်လေးနဲ့ရေးမယ်ဆိုရင်ဒါအားလုံးကကျွန်တော်တို့ဒါ PHP တုံးမယ်လို့ပြောတာပေါ့နော်ဒီနေရာမှာ PHP ကဘယ်လိုလုပ်လို့ပြီးသလဲဆိုတော့ตัว hypertext preprocessor ဆိုတော့အတိတ်ပဲအတိုင်းပဲပေါ့နော် hypertext ဆိုတာက html ကိုပြောတာပေါ့နော်အဲ့တော့ html ကိုမရောက်ခင်မှာသူက jar ထဲကနေပြီးတော့ processing လုပ်ပေးတာပါအဲ့တော့ကျွန်တော်တို့ခုနပြောတဲ့ဒီမှာရှိတဲ့ဒီ h1 ပေါ့နော်အဲ့တော့ကျွန်တော်ခုနပြောတဲ့ h1 ကိုကျွန်တော်ရေးလိုက်တယ်ပေါ့အဲ h1 ပေါ့ okay အဲ့တော့ h1 ထဲမှာ hello world နဲ့ okay ဒီလို wire ဒီ world နဲ့ဒီ php ထဲမှာရေးတဲ့ echo hello world ကဘာကွာလဲပေါ့နော် hello wire ဒီ world ပေါ့အဲကျွန်တော်ဒီဘက်မှာလဲ h1 ပေါ့နော် h1 ပေါ့နော် okay ကျွန်တော်ဒီလိုမျိုး echo ဟာဒီမှာလဲ hello world လို့လဲဒီမှာလဲ hello world လို့လဲထွက်လာတဲ့အခါကျရင် result ကတော့အတူတူပဲဟောဒီကောင်က h1 ဆိုပြီးတော့ result ထွက်လာဒီဘက်မှာလဲအဲ့လိုပဲ h1 ဆိုပြီး result ထွက်လာပြီမဲ့ဒီကောင်ကအဲ့လို html ဖြစ်တဲ့အတွက်ကြောင့် direct တန်းပြီးတော့သူ့ကိုပေးလိုက်တာတန်းပြီးတော့ပေးလိုက်ဒီကောင်ကအဲ့လိုမဟုတ်ဘူး jar ထဲမှာရှိရဲ php ရဲ့ processor တွေကိုတုံးပြီးတော့မှအဲ့ဒီ echo ဆိုပြီးတော့ထုတ်သွားအဲ့တော့အဲ့ PHP ကဘာတွေဂျားထဲမှာသူ့ရဲ့ဘလိုလုပ်လို့တလဲပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြန်ကြည့်ကြည့်မယ်ဆိုရင်အဲ PHP engine ပေါ့ engine ဆိုပြီးကျွန်တော်တို့ပုံလေးနဲ့တစ်ချက်ရှာကြည့်လိုက်မယ်နော်ခင်ဗျားတွေကြည့်ထားပြီးသားရှိတဲ့ engine လေးတစ်ခုဒါမျိုးပုံစံမျိုးနဲ့လာတယ်ပေါ့နော်အာနောက်ဆုံးကအဲ့ပိုင်းအဲ့ဒီအတိုင်းပဲဟုတ်မယ်လို့တော့ကျွန်တော်တို့ထင်တာပဲ PHP script တစ်ခုရှိတယ်အဲ့ထဲမှာဂျားထဲမှာရှိတဲ့ PHP engine ပေါ့နော်အဲ့ PHP engine တစ်ခုကသူက OP code ဆိုပြီးတော့သူကပြောင်းပေးတယ်ဒါမျိုးပေါ့နော်အဲ့တော့ PHP script ကိုရှိတယ်အဲ့ PHP script ကို compile လုပ်လိုက်တယ်လုပ်လိုက်တဲ့အခါ zen op code ဆိုတာကိုပြောင်းလိုက်တယ်အဲ့တော့ op code ကကျတော့ execute လုပ်လိုက်ပြီးတော့ html ပြောင်းချလိုက်တယ်ပြီးတော့ html နဲ့ web browser ပြောင်းလိုက်တယ်အဲ့တော့ခုနကပြောတဲ့ဒီနှစ်ခုမှာပေါ့နော်ဒီ h1 ရဲ့ခရီးကရှင်းတယ်သူက html ငွေတွေကဖြစ်ပြီးသားဖြစ်တဲ့တော့ html ကိုတန်းပေးလိုက်တာဒီကောင်ကျတော့အဲ့လိုမဟုတ်တော့ဘူး php က php script ကို compile လုပ်တယ်အဲ compile လုပ်တဲ့အခါကျလို့ရှင် zen op code ဖြစ်တယ်အဲ့ zen op code ကတစင်အာကျွန်တော်တို့ဒီဟိုဟာကိုကျွန်တော် set ကို interpreter နဲ့ဟိုခိုင်းပြီးတော့တခုချင်းစီခိုင်းပြီးတော့ကျွန်တော် HTML နေနဲ့ပြန်ထုတ်တယ်အဲ့ဒီ HTML web browser ကိုပြန်ပေးတယ်အဲ့ဒီပုံစံမျိုးနဲ့သူကလဲပတ်ပါတယ်အဲ့တော့ဂျားထဲမှာရှိတဲ့ဒီ zen op code ဆိုတာကျွန်တော်ပြောတဲ့ပရှိမှာကျွန်တော်ပြောခဲ့တာဟာပေါ့နော် z servoski နဲ့ anti ဘယ်သူလည်းမသိဘူး gatman လားမသိဘူးအဲ့သူတို့နှစ်ယောက်နာမည်ပေါင်းထားတာပါ php ကသူတို့ပါလာတဲ့အချိန်မှာအရန်ဟိုအောင်မြင်တယ်ပေါ့နော် dop code ကလည်းသူကနောက်ချင်း production level တွေရောက်တဲ့ခါမှာလည်းတော်တော်လေးကိုရေးပါတယ်ဘာကြောင့်လဲဆိုတော့ script ကနေပြီးတော့အမြဲတမ်း compile ပြန်လုပ်နေတဲ့ခါကျရင် processor ကနည်းနည်းလေးဘယ်လိုပြောမလဲအလုတ်ရှုပ်တာပေါ့နော်အဲ့တော့ဘာလုပ်လိုက်လဲဆိုတော့ op code ပြောင်းထားတဲ့ဟာကိုသူက cache ပြန်လုပ်ထားတယ် cache လုပ်တယ်ဆိုတာကနောက်တစ်ခါပြန်ပြီးတော့ဥမာပြ php script ကအပြောင်းလဲမရှိဘူးဆိုလို့ရှိရင်သူကဘာလုပ်လိုက်လဲဆိုတော့အပြောင်းလဲမရှိဘူးဆိုရင်အဲ့ဒီ op code ထဲမှာပဲသူက op code cache ထဲကနေပဲ direct run တဲ့ခါကျတော့အရင်တဲ့ဆိုင်ပုံမြန်တာပေါ့ဘာလို့ဆိုတော့ compile time တစ်ခုရော့ကြွားသွားတာပေါ့နော်အဲ့လိုပုံစံမျိုးလုပ်တဲ့ op code cache လုပ်တဲ့စနစ်တွေလည်းပါလာတယ်နောက်ပြီးတော့ဒီ zen op code ကိုပြောင်းတဲ့အခါမှာဘာလုပ်လိုက်လဲဆိုတော့ memory ပေါ်မှာကျွန်တော်နေရာယူထားတာတွေအားလုံးလည်းသူကပြန်ပြီးတော့ကြည့်ပြီးတော့အဲ့ memory ပေါ်မှာနေရာယူထားတဲ့ဟာတွေအားလုံးလည်းသူကပြန်ဖြတ်ပစ်တယ်အဲ့တော့အဲ့ဒါမျိုးလုပ်တဲ့ပုံစံကိုကျွန်တော်တို့ဘာလုပ်ကြလဲ automatic reference counting လို့ခေါ်တာပေါ့နော်ဆိုလိုတာကဘယ်အရာမဆိုပေါ့နော် memory ဆိုတာကသူက random access memory လို့ခေါ်တာသူကပါမနန့် storage memory မဟုတ်ဘူးtemporary storage ပေါ့အဲ့တော့အဲ့ memory ပေါ်မှာနေရာယူထားမှသမျှအားလုံးကပြန်ဖြတ်ရမယ်ဒါသူ့ရဲ့သဘာဝပဲပေါ့နော်အဲ့လိုပြန်ဖြတ်တဲ့အခါမှာသုံးတဲ့နည်းလမ်းတစ်ခုရှိတယ်လို့ကျွန်တော်ရှေ့မှာပြောပြီးသားတစ်ခုကကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒီဟိုပါပေါ့နော် garbage collector လို့ခေါ်တယ်။ तू ကတော့ intelligent ဖြစ်တဲ့ engine တစ်ခုပေါ့နော်။တီးတဲ့ engine တစ်ခု तू က memory ပေါ်မှာစောင့်ကြည့်နေတယ်။စောင့်ကြည့်ပြီးတော့ memory ပေါ်မှာleak ဖြစ်သွားတယ်။ memory ပေါ်မှာ leak ဖြစ်တာမဟုတ် memory ပေါ်မှာဒီ variable ကရှေ့ဆက်ပြီးတော့မသုံးတော့ဘူး no longer reference လို့ခေါ်တာပေါ့နော်။အဲ့လိုမျိုးဖြစ်ပြီးဆိုလို့ရှိရင်အဲ့ memory ပေါ်ကရှင်းထုတ်ပစ်တယ်။ကျွန်တော်တို့ PHP ကအဲ့လိုမဟုတ်ဘူး။ဘယ်လိုလုပ်လဲဆိုတော့ script ကိုပဲ तू က analysis လုပ်လိုက်တယ်။ zen engine က analysis လုပ်လိုက်ပြီးတော့အဲ့ထဲမှာရှိနေတဲ့ memory တွေကိုပြန်ဖြတ်တာသူကိုယ်တိုင်ကပဲပြန်ပြီးတော့ဖြတ်တဲ့ code တွေကို तू ကပဲထည့်ပြီးတယ်အဲ့လိုထည့်တဲ့အခါမှာ तू ကအမှန်တမ်းပြောရအောင်အများဆုံးထည့်တာကတော့ဟုတ်အောင်ဆုံးမှာပြန်ထည့်လိုက်တာများပါတယ်အဲ့
အဲ့တော့အဲ့လိုမျိုး Zen OB code ကတစ်ဆင့် memory clear လုပ်တဲ့ code တွေကိုပြန်ထည့်ပေးပြီးတော့မှ run ပါတယ်အဲ့လို run လိုက်တဲ့အခါမှာ HTML ထွက်တယ်အဲ့ဒီ HTML ထွက်တဲ့ဟာ web browser ကနေတစ်ဆင့်ပြန်ပေးလိုက်တယ်အဲ့လိုပုံစံမျိုးနဲ့ PHP ကလဲပတ်ပါတယ် okay ဒါကတော့ပထမဦးဆုံးနားလည်ရမယ့်အပိုင်းပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာထုံးစံတိုင်းဘာတွေလာလောင်းဘာတွေလာတော့မလဲဆိုတော့ဘယ်အရာမဆို output လုပ်တဲ့စနစ်တွေပါဖို့လိုတယ်ဒီ echo ဆိုတာလဲဒါ output လုပ်တဲ့စနစ်တစ်ခုပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီကျွန်တော်အခုသုံးပြီးသားဖြစ်နေတဲ့ echo ဆိုတာပါပြီးသားအဲ့တော့ကျွန်တော်ဒီနားမှာနောက်တစ်ခုဘာသုံးလို့ရသေးလဲဆိုတော့ print ဆိုတာလည်းသုံးလို့ရသေးတယ် print ပေါ့နော်အဲ print ဆိုပြီးတော့အာဒီမှာကျွန်တော်ဒီဟာကျွန်တော်ဖြုတ်လိုက်တော့မယ်နော်ကျွန်တော် php နဲ့ပဲကျွန်တော်ပြောင်းပြီးတင်ပါမယ်အဲ့တော့ echo မှာ h1 လို့ပြောလဲကျွန်တော်ဖြုတ်ချလိုက်မယ်အခုကျွန်တော် run နေတာကတော့ဒါ code runner ဆိုတာနဲ့တင်တာပေါ့နော်ဒါပေမဲ့ကျွန်တော်နောက်ဒီကောင်ကကျွန်တော်မြင်တာထင်တာရှိအောင် run တာအောက်ဘက်မှာချက်ချင်းတမ်းမြင်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီကောင်ကိုသုံးတာပါအဲဒီနောက်ပိုင်းကျရင်တော့ကျွန်တော်တို့ဘာတွေနဲ့သုံးလဲဆိုတော့ virtual studio code တို့ပေါ့နော်နဲ့ရေးပါမယ်အခုလောလောဆယ်ကမြင်တာထင်တာရှိအောင်ကျွန်တော်ပြောတာပါအဲ့တော့ကိုယ့်အကူ run ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ virtual studio code တို့ပါအောင်နဲ့ရေးပြီး run ကြည့်ပါဒါမှမဟုတ်လို့ရှိရင်ဒီ code runner တို့ပါတော့ကျွန်တော်တို့ဒါဟိုဘက်မှာသုံးလို့ရ map ဘက်မှာသုံးလို့ရပါတယ်အဲအလကားတော့မရဘူးဒီကောင်ဝေရပါတယ်အဲ့တော့ how are you ကျွန်တော်တို့ဒီ print ဆိုတာနဲ့လည်းသုံးလို့ရတယ်အဲ့တော့ run ကြည့်လိုက်တဲ့ခါမှာဒီမှာ hello world ရေ how are you ဆိုတွေ့ရတယ်เนาะကျွန်တော်နောက်တစ်ချောင်းချခြင်းလဲဆိုရင် select and လေးထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်နောက်တစ်ခေါက်ပြန် run ကြည့်ရင်ကျွန်တော် output ကို design line ဆင်းသွားတယ်ပေါ့เนาะ hello world how are you ဆိုပြီးတော့ဆင်းသွားပါတယ် okay အဲ့တော့အဲ့ print နဲ့ဒီ echo နဲ့ဘာကွာလဲပေါ့နော်အဲ့ဒါတွေကတော့ဟိုဘယ်လိုပြောမလဲဟိုဘယ်ဟာဖြစ်ဖြစ်နှစ်ခုစလုံးအတူတူသုံးလို့ရပါတယ်ကျွန်တော်ဒီနောက်ဘက်မှာရှိနေဒီ semi colon လေးကဒါကကျွန်တော်တို့အပြင်ဘက်မှာအင်္ဂလိပ်စာရေးတဲ့အခါ full stop နဲ့တူပါတယ်ဘာကြောင့်လဲဆိုတော့တစ်လိုင်းနဲ့တစ်လိုင်းကိုဟို comment တစ်ခုနဲ့တစ်ခုကြားထဲမှာချားပေးဖို့လိုတယ်ကျွန်တော်ဒီလို full stop တော့ရေးလို့မရဘူးသူကဘာရေးပေးရလဲဆိုတော့ဒီ semi colon လေးရေးပေးရပါတယ်အဲ့တော့ဒီနေရာမှာဒီလိုကတ်ရေးလဲဘာမှမဖြစ်ဘူးရေးလို့ရတယ်ဒါပေမဲ့ကျွန်တော်အိုက်ကြလို့ရှင် readability ကပြန်ကြည့်မယ်ဆိုရင်မကောင်းဘူးပေါ့ readability ဆိုကျွန်တော်ဒီ code တွေရေးထားတယ်ရုပ်ထားရေးထားတဲ့ဟာတွေအားလုံးကိုကျွန်တော်တို့ကပြန်ဖတ်ရမှာကိုယ့်ကိုနားလည်အောင်ပြန်ဖတ်ရမှာဖတ်တဲ့ခါကြလို့ရှင်ဒီလုတ်ထားသမျှအားလုံးပေါ်မှာလဲသူက documentation လေးတွေပြန်လုတ်ထားဖို့လိုတယ်ဥပမာ echo hello ကဘာကြောင့်လုတ်တာလဲပေါ့နော်ဒါဆိုလို့ရှင်ကျွန်တော်ဒီလိုမျိုးဒီလို comment လေးနေပေးလို့ရတယ်ဒါမျိုးနှစ်ချောင်းလဲဒါ comment ပေါ့ဒါ one line comment လို့ခေါ်တယ်ဒီကောင်က echo ဘာလုတ်တာလဲဆိုတော့ echo hello ပေါ့နော်အဲ output hello hello okay output aut output acl လို့ခါလို့ wrd ဝါဒါဆိုရင် one line comment လို့ခေါ်တယ်ဒီကောင်ကိုကြတော့ multi line comment လို့ခေါ်တာပါเนาะဒီလိုပုံစံမျိုးနဲ့ရေးပေးရတယ်အဲ့ထဲမှာတော့ကြိုက်တဲ့လောက်ရေးဝါ okay ကြိုက်တဲ့လောက်ရေးဝါဒါရေးလို့ရတယ်ဒါပေမဲ့အဲ့ comment တွေအားလုံးကအဲ့ဒီ comment လို့ခေါ်တာဒီ comment တွေအားလုံးကကျွန်တော်တို့ execute လုပ်တဲ့အခါမှာအဲဒီဟိုကသူကမထည့်မတုံးပေါ့เนาะကျွန်တော်တို့ဒီ ob code ကိုပြောင်းတဲ့အချိန်မှာလည်းဒီ comment တွေအားလုံးသူကကြော်ပလိုက်ပါတယ် okay အဲ့တော့အဲ့လိုပုံစံမျိုးနဲ့သွားပါတယ်ကျွန်တော်နောက်တစ်ခေါက်ပြန် run ကြည့်မယ်နော်အဲ့တော့ဒီမှာ echo hello world နဲ့ how are you ဆိုပြီးတော့တွေ့ပါလိမ့်မယ်ဒါက output တင်းနဲ့ပတ်သက်တဲ့ဓာတ်တွေပါအဲ့တော့ဘာတွေရှိသေးလဲဆိုတော့ output လုပ်တဲ့နေရာမှာကျွန်တော်တို့ဒီ echo ရှိတယ်ကျွန်တော်တို့အသုံးများတာတော့ echo ကိုအသုံးများတာပေါ့နော် print လည်းသုံးလို့ရတယ်ကြံတဲ့ဓာတ်တွေလည်းရှိသေးတယ်ပေါ့နော်ဘယ်လိုပြောမလဲ sprint f တို့ဘာဟာတို့အဲ့ဒါမျိုးတွေရှိပါသေးတယ်အဲ့တော့ comment ကိုပေးလို့ရတဲ့ပုံစံကဒါမျိုးရှိတယ်ဒါကလည်းဒါက one line comment ဟုတ်ရင်တော့1အဲ့လား any line comment comment နောက်တစ်ခါကျဒီကောင်က hash ကလည်း one line comment ပဲဟုတ်ပြီနော် only one line any line one line ပဲနော်ဒီကောင်ကကျတော့ multi line comment မှာဟုတ်ပြီနော်ဒါကြိုက်တဲ့လောက်ဒီလိုဒီချားထဲမှာ enter ခောက်သွားကြာအားလုံးရေးဘာတစ်ခုမှ execution မလုပ်ပါဘူးဘာမှထည့်တွက်မှာမဟုတ်ဘူးအဲ့လို comment တွေပေးလို့ရပါတယ် okay အဲ့တော့ဒီနားလေးမှာဒီ echo လုတ်တဲ့နေရာမှာဟိုဟာတခြားတိစရာလေးတွေအများကြီးတော့ရှိသေးတယ်ကျွန်တော်တို့ဥမာကျွန်တော်တို့တဘေးတွေဘယ်တွေပါပြီးသွားတော့မှကျွန်တော်ရှေ့ဆက်ပြီးတော့ပြောမှာပါเนาะဒီနားမှာတော့ echo ဆိုတာအဲ့တော့ကျွန်တော်တို့ထုံးစံတိုင်းprogramming language တစ်ခုကိုကျွန်တော်တို့သင်တော့မှာဆိုရင်အရင်ဆုံးတွေ့ရမှာက variable ပါ variable လို့ခေါ်တာ variable ဆိုတာကပြောရလို့ရှိရင်တန်ဖိုးတွေထားတာထိန်းသိမ်းထားတာပေါ့เนาะအဲ့တော့အဲ့ဒီတန်ဖိုးတွေထိန်းသိမ်းထားတဲ့ခါကြာလို့ရှိရင်ကျွန်တော်တို့မှာဘာတွေရှိလဲဆိုတော့ဥမာ integer ဆိုတဲ့ဟာတွေရှိတယ် integer ဆိုတာကိန်းပြည့်တွေဗျာနောက်တစ်ခါကျ string တွေရှိတယ်အဲ့ဒါ text တွေရှိတယ်အဲ့ဒီကောင်တွေမှတ်တာတွေရှိတယ်အဲ့တော့ဘေးဟာမဆိုဘေးတွေပဲမှတ်ဖို့လိုတယ်ဘေးတွေပဲမှတ်ပါပဲနဲ့ကျွန်တော်တို့သုံးလို့မရဘူးအဲ့လိုဘေးတွေပဲကိုမှတ်တဲ့အခါမှာလဲ programming language ရှိရာပုံစံနှစ်မျိုး꿰တယ်ပေါ့နော်တစ်မျိုးက strictly type ဘေးတွေပဲလို့ခေါ်တယ် strictly type ပဲနောက်ဆိုတာ loosely type ဘေးတွေပဲပေါ့နော် type ဟိုအဲ့လိုပုံစံမျိုးနဲ့သွားတာရှိပါတယ်အဲ့တော့ကျွန်တော်တို့ strictly type ဘေးတွေပဲဆိုတာကဘယ်လိုပုံစံမျိုးလဲဆိုတော့ဥမာ integer value ဆိုရင်ကျွန်တော် integer text ဆိုပြီးကျွန်တော်အဲ့လိုကြီးကိုကြီးညာပေးရတယ်ရှေ့မှာ integer ဆိုတဲ့ပြောရရင်ဘေးတွေပဲ type ဟုတ်ပြီနော်မပါလို့ရှိရင်ဒီကောင်အလုံးမလုပ်ဘူးဒါဆိုလို့ရှိရင်ပြဿနာတက်လာလိမ့်မယ်ဟုတ်ပြီเนาะကျွန်တော်တို့ဒီကောင်ကအဲ့လိုမဟုတ်ဘူးကျွန်တော်တို့ PHP ကကျွန်တော်တို့ဒါမျိုးပေးလိုက်ုံနဲ့ရပြီဥပမာ my var ပါပေါ့เนาะကျွန်တော် my var ဆိုပြီးကျွန်တော်ဒါမျိုးပေးလိုက်မယ် okay ဒီတိုင်းထားလဲရတယ်ဟုတ်ပြီเนา
အဲ့လို mind bar မှာကျွန်တော်တို့ပြီးတော့အဲ့ mind bar ကိုကျွန်တော်တို့ကအဆိုင်ပြန်လုပ်မယ် mind bar equal to 56လို့ကျွန်တော်အဆိုင်လုပ်မယ်ဟုတ်ပြီနော်အဲပြီးရင်ကျွန်တော် echo ပေါ့နော်အမ် echo ဆိုပြီးတော့သူ့ရဲ့ variable type ကိုကျွန်တော်တို့လိုချင်တယ်ပေါ့နော် variable type ကိုကျွန်တော်တို့ variable type ကိုလိုချင်တယ်ဒါမျိုးချိန်ညာလိုက်တာနဲ့ရပြီ mind bar ဆိုတာနဲ့ဒါပြီးသွားပြီနော် mind bar လို့ပြောလိုက်တာနဲ့ဒါကကျွန်တော်တို့ variable တစ်ခုသတ်မှတ်ပြီးသွားပြီပြီးတော့သူက loosely type variable ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ variable type ကဘာလဲဆိုတော့ကျွန်တော်တို့ချိန်ညာပြီးစရာမလိုဘူးနောက်ဘက်က assign လုပ်လာတယ် variable ပေါ်မူတည်ပြီးတော့မှသူကပြောင်းလဲပါတယ်အဲ့လိုပုံစံမျိုးနဲ့သုံးပါတယ် okay အဲ့တော့ကျွန်တော်တို့ဒါမဲ့ PHP 8ကိုရောက်တဲ့အချိန်မှာ PHP 8ကိုရောက်တဲ့အချိန်မှာတချို့အဲလောလောဆယ်တော့ PHP 8ရောက်တဲ့အချိန်မှာနည်းနည်းတော့ကြည့်ကြတော့မလို့သေးဘူးအဲ့တော့ကျွန်တော်တို့ LOSELY loosely type typed type language ပေါ့နော်ဟဲ့အဲ့လိုပုံစံမျိုးခေါ်တယ်အဲ့မှာ loosely type language နဲ့နောက်တစ်ခါကျတော့ strictly type language ဆိုပြီးတော့ကျွန်တော်တို့ရှိတာပေါ့နော်အဲ့တော့ကျွန်တော်တို့ Java တို့ဘာလို့ကြတော့ strictly type language ကြီး type ကလုံးဝအတိအကျသတ်မှတ်ပေးဖို့လိုတယ်ကျွန်တော်တို့ Java script တို့ PHP တို့ကအဲ့လိုမဟုတ်ဘူး loosely type variable တွေပေါ့နော် loosely type language ပုံစံလို့ခေါ်ပါတယ်okay အဲ့တော့ကျွန်တော်တို့နောက်ထပ်ထပ်ပြီးတော့ဒီ programming language ကိုကျွန်တော်တို့လေ့လာမယ်ဆိုရင်နောက်ထပ်ကွဲပြားခြားနားဆိုတာသိရမယ်အပိုင်းရှိတာပါလဲဆိုတော့အဲ object oriented programming နဲ့နောက်ပြီးတော့fully ဟိုဟာ object oriented programming မှာတော့ fully supported object oriented programming ဆိုတာရှိတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလဲ object oriented programming language ဆိုတာရှိတယ်နောက်တစ်ခါကျတော့ pure object oriented programming language ဆိုတာရှိတာပေါ့နော်အဲ့ထဲမှာကျွန်တော် Java ကြတော့ तू อ่ะ object oriented programming language လို့ခေါ်တယ်ဒါပေမဲ့တချို့ variable တွေကတော့ तू อ่ะ object oriented language ပုံစံအတိုင်းကိုမလိုက်နိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ DPHP ကအဲ့လိုမဟုတ်ဘူး fully object oriented programming ပုံစံမှာကျွန်တော်အခုဒီနေရာမှာကျွန်တော်ရှေ့မှာပြောသွားတဲ့အထက်မှာရှိရဲ့ program oriented approach ပေါ့နော်ပြဿနာကိုကျွန်တော်ဖြေရှင်းခြင်းဖြေရှင်းတဲ့အခါကျလို့ရှင်ဖြေရှင်းတဲ့နည်းနဲ့ကျွန်တော်လေ့လာလို့ရတယ်အဲ့တော့ကျွန်တော်အခုလောလောဆယ်ဘာကိုသိကျင်လာလဲဆိုတော့ကျွန်တော်အနေနဲ့ကဒီဘက်မှာကျွန်တော်ထားလိုက်မယ်နော်ကျွန်တော်ဘာကိုသိကျင်လာလဲဆိုတော့ပြဿနာကokay and then it do it ဟာဘီကျွန်တော်ဘာကိုသိကျင်လာလဲဆိုတော့ဒီ variable type ရဲ့ဟို variable ရဲ့ဒီမှာ56လို့တိုင်းလိုက်တဲ့အခါမှာဒီ variable ရဲ့ type ကိုကျွန်တော်သိကျင်တယ်ဟုတ်ပြီနော်အဲ့ကြရင်ကျွန်တော်ထုံးစံတိုင်း Google ကိုမေးလို့ရပါတယ် how to get types of types of variables in i variables in php ဆိုပြီးကျွန်တော်အဲ့တိုင်းမေးလိုက်တဲ့အခါမှာအဲ့တော့ကိုမေးလိုက်တဲ့မေးခွန်းကအရန်လွယ်နေတယ်အရန်လွယ်နေတယ်ပြောရရင်ဗျာချိုင်းပလေးဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့အမြဲတမ်းဘယ်ဟာနဲ့တက်လဲဆိုတော့ w3 school ကနေတက်တယ်ဒါကျွန်တော် PHP မှာကျွန်တော်တို့ Google မှာရှာတဲ့အခါအဲ့လိုပုံစံပဲအဲ့တော့ဒီမှာ get type ဆိုတာတွေ့ရပါတော့အဲ့တော့ကျွန်တော်ဒီမှာ ECH ကို echo GD get typ type ပေါ့နော် typ type get type ဆိုပြီးတော့ကျွန်တော် my bar ကိုကျွန်တော် print ထုတ်ကြည့်ပါမယ် my bar ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကို run ကြည့်လိုက်မယ်ကျွန်တော်ဒီလို run လို့ရအောင်နော်အဲ့တော့ integer ဆိုရဲ value တွေ့ပါလိမ့်မယ် okay ကျွန်တော်နောက်တစ်ခါ my bar ကိုကျွန်တော်နောက်တစ်ခါထပ်ပြီးတော့ assign လုပ်မယ် hello world ပေါ့နော်ကျွန်တော်ဒါကြတော့ bar ကို assign လုပ်လိုက်တာလဲဆိုရင်ကျွန်တော် string ကိုထပ်ပြီးတော့ assign လုပ်လိုက်တာအဲ့တော့ဒီမှာရှိတဲ့ echo ဆိုပြီးကျွန်တော်နောက်ထပ်တစ်ခါ get type ပြန်လုပ်ပါမယ်ဟုတ်ပြီနော်အဲ့တော့ဒီကြားထဲမှာ run လိုက်ပါမယ် run run လိုက်ကောဘာဖြစ်ဆို integer ရဲ့နောက်တစ်ခုက string ဖြစ်သွားတာတွေ့ရပါလိမ့်မယ်ဒီနားမှာဘာလုပ်လိုက်ကောင်းလဲဆိုတော့ br ဆိုတဲ့ဟာတချောင်းဆင်းတဲ့ဟာလေးထည့်လိုက်မယ်နော်အဲ့တော့ dot select ဒီနားမှာ dot ဆိုတာကပေါင်းတာပါအဲ့ချက်သတိထားပါပြောရဒီရှေ့မှာရှိတဲ့ဒီ string နဲ့ and နဲ့ပေါင်းလိုက်ပါလို့ပြောတာဟုတ်ပြီဒီမှာလည်းအဲ့လိုပဲ dot select n ဆိုပြီးကျွန်တော်ထည့်မယ် n က next line ပါ okay အဲ့ဒါဆိုလို့ရှိရင် string string ဟာဟုတ်အဲ့လိုမဟုတ်ဒီမှာဒီဘက်မှာအဲ့လိုပေါင်းအောင်မဟုတ်ကျွန်တော်တို့ဘယ်မှာပေါင်းအောင်မလဲဆိုတော့ဒီမှာပေါင်းအောင်ပါမယ် select n မှာ control c ဟုတ်ပြီနော်ကျွန်တော်အဲ့ကောင်နောက်တစ်ခေါက်ပြန် run မယ်ဆိုရင်ဒီကောင် integer ဖြစ်တာတွေ့ရလိမ့်မယ် string ဖြစ်တာတွေ့ရလိမ့်မယ်နောက်တစ်ခါကျွန်တော်တို့ my bar ကိုဟုတ်ပြီနော် my bar ကိုကျွန်တော် 5.6 ဆိုပြီးကျွန်တော်ပြောမယ်ပြောပြီးတော့ဒီကောင် echo နောက်တစ်ခေါက်ထပ်လုပ်မယ်ဆိုလို့ရှိရင်နောက်တစ်ခေါက်ပြန် run ကြည့်မယ်ဆိုလို့ရှိရင် integer ရယ် string ရယ် double ရယ်ဆိုတာတွေ့ရပါလိမ့်မယ်အဲ့တော့ variable type တွေက assign လုပ်လိုက်တဲ့တန်ဖိုးပေါ်မူတည်ပြီးတော့မှချိန်ပါတယ်ဒီနားနေ့မှာကျွန်တော် programming အခြေခံလေးကျွန်တော်ပြန်ပြီးတော့ပြောချင်တာကဒီနားနေ့မှာ equal ဆိုတာကညီမျှချင်းကျွန်တော်တို့အပြင်ဘက်မှာတင်ခဲ့တဲ့ညီမျှချင်းဆိုတဲ့အဓိပ္ပာယ်မဟုတ်ဘူးဘာလို့လဲဆိုတော့ဒီနောက်မှာရှိတဲ့တန်ဖိုးကိုရှေ့မှာရှိတဲ့တန်ဖိုးမှာအစားထိုးလိုက်ပါဆိုတဲ့အဓိပ္ပာယ်ပါဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ get type ဆိုတဲ့ကျွန်တော်တို့ဒီဟာလေးတစ်ခုတွေ့တယ်အဲ့ထက်မှာဒီလို variable လေးထည့်လိုက်တယ်အဲ့ဒီ get type ကဘာလဲလို့ပြောရလို့ရှိရင် built in function လို့ခေါ်ပါတယ် built in function ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာselect ဆိုပြီးတော့ bun db int in fun function ပေါ့အဲ့တော့အဲ့ built in function လို့ဘာကြောင့်
ခေါ်တာလဲလို့ပြောရင် PHP ကငိုတဲ့ကကိုဒီလို function တွေအာသူတိဆောက်ပေးထားပါတယ်ကျွန်တော်တို့အဲ့ function တွေကိုကြိုက်တယ်လို့ခေါ်သုံးလို့ရပါတယ်အဲ့တော့အဲ့ function တွေကဘယ်နှခုတောင်ရှိလဲဆိုတော့အများကြီးပဲအာကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ပဲကျွန်တော်တို့သွားမလဲဆိုတော့ program oriented approach နဲ့ပဲကျွန်တော်ခုန Google မှာရှာသလိုပဲသွားပါအဲ့ဒါအကောင်းဆုံးပဲအဲ့တော့အဲ့ဒီညမှာရှာလိုက်တဲ့အခါမှာကိုမေးလိုက်တဲ့မေးခွန်းဒီအရန်လွယ်နေတယ်ဆိုရင် W3 school နဲ့တက်လာပါလိမ့်မယ်။နည်းနည်းလေးခက်တယ်နည်းနည်းလေးပေါ့နော်။ chain play မဟုတ်တော့ဘူးဆိုလို့ရှိရင် manual ရက်တက်လာပါလိမ့်မယ်။အဲ့လိုမဟုတ်ဘဲနဲ့ဒီတဲ့နည်းနည်းခက်သွားတယ်ဆိုရင် step overflow ကတက်လာပါလိမ့်မယ်။အဲနောက်တစ်ခါဒီတဲ့ပို့ပြီးနည်းနည်းခက်လာတယ်ဆိုလို့ရှိရင် block ကတက်လာပါလိမ့်မယ်။နောက်ဆုံးလုံးဝတက်မလာဘူးဆိုတော့ကိုမေးတာအသုံးမချလို့ပေါ့နော်။အဲ့လိုပုံစံမျိုးသွားပါတယ်။အဲ့တော့အာကိုရီးယား PHP နဲ့ပတ်သက်လို့ရှိရင် W3 school ကတက်လာတာကို PHP.net ကတက်လာတာဆိုရင်တေချာပေါ့အဖြေရဖို့အဲတေချာပေါ့အဖြေရတယ်လို့ပြောလို့ရပါတယ်အဲ့လိုမျိုးပဲ ਨੇ step overflow ကတက်လာမယ်ဆိုမေးခွန်းရဲ့အဖြေက90ခန်းလုံးကနေ80ခန်းလုံးတော့ပဲတေချာတော့တယ်အဲ့လိုမှမဟုတ်ပဲ ਨੇ block ကတက်လာမယ်ဆိုရင် 50% လောက်ထိပဲတေချာတော့တယ်လုံးဝမတက်လာဘူးဆိုတော့အဲ့ဒါတော့ကိုမေးတာကိုအသုံးမချလို့ဥမာထားပါတော့ဗျာမြန်မာလိုသွားမေးနေအဆင်မပြေဘူးပေါ့ဗျာအဲ့သဘောပါပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မှာ get type ဆိုတဲ့ဟာက php 4 spike 7အကုန်လုံးသုံးလို့ရတယ်တဲ့ဟုတ်ပြီနော်အဲ့မှာသုံးလို့ရမရတော့ကျွန်တော်လည်းမသိဘူးထပ်ထားပါတော့အဲ့မှာ get type ဆိုတဲ့ဟာဘယ်လိုလုပ်ရလဲဆိုတော့ဒီလိုပုံစံမျိုးသုံးရတယ်လေ example လေးတစ်ခုရှိတယ်အဲ့ example ကိုတန်းကြည့်လိုက်တာနဲ့ရပါတယ်ဟုတ်ပြီနော်အဲ့တော့ तू ကတော့ဒီလိုပုံစံမျိုးလေးကျွန်တော်ရေးပေးထားတယ်ဒါလေးကိုဒီမှာเนาะဒီလိုမျိုးလေး run ကြည့်လိုက်လည်းရတယ်ဒါလေးကို copy ကူးပြီးတော့ကျွန်တော်ဒီဘက် project ထဲကိုထည့်လိုက်ဟုတ်နော်ထည့်ပြီးတော့အဲကျွန်တော်ဒီကောင်ကို run ကြည့်လိုက်မယ်နော် run လိုက်တဲ့ခါမှာဘာတွေ့ရလဲဆိုတော့ဒီမှာ integer ရဲ့ double နားရဲ့ object string ဆိုတွေ့ပြီဟုတ်ပြီနော်အဲ့လိုမျိုးပုံစံမျိုးနဲ့လည်း run ကြည့်လို့ရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့အဲ့လိုသွားရှာထားတဲ့အဖြေကိုမှတ်မထားပါနဲ့ forget it မေးပလိုက်ပါဘာကြောင့်လဲဆိုတော့နောက်တစ်ခေါက်ပြန်ရှာပါပြဿနာနောက်တစ်ခေါက်တက်လာခြင်း Google မှာထပ်ရှာပါနောက်တစ်ခေါက်ထပ်တက်ရင် Google မှာထပ်ရှာပါရှာရင်းနဲ့ကိုကတပြေးတပြေးနဲ့ဒီ language နဲ့ပတ်သက်တဲ့အကြောင်းအရာတွေအလိုလိုလေးမှတ်မိသွားပါလိမ့်မယ်ဘာကြောင့်လဲဆိုတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ဟို language ကိုအသေးသွားမှတ်လိုက်မယ်ဆိုရင်ကျွန်တော်တို့မှာဘောင်ခတ်သွားပါလိမ့်မယ်ဘာကြောင့်အဲ့လိုမျိုးပြောလဲဆိုတော့ကျွန်တော်က PHP တကူလေးလေ့လာလို့မရဘူးmobile development ဆိုလို့ရှိရင် kotlin တို့နောက်တစ်ခါကျတော့ကျွန်တော် duck တို့အဲ့လိုမျိုး programming language တွေလေ့လာအောင်မယ်အဲ့တော့ php တကူလဲကျွန်တော်တက်လို့မရတဲ့ခါကျတော့ဒါမဲ့ data တကူကတော့ဒီ type နဲ့ပတ်သက်တဲ့ကိစ္စတွေကကျွန်တော်တို့ကဒီတကူလဲရှိမှာမဟုတ်ဘူး how to get types of variables in php နဲ့မဟုတ်တော့ဘဲနဲ့ကျွန်တော်တို့ဘာရှိနိုင်သေးလဲဆိုတော့ javascript နဲ့လည်းရှိမှာပဲ okay အဲ့တော့ javascript မှာဆိုလို့ရှိရင်လည်း javascript မှာ types of ဆိုတဲ့ဟာရှိတယ်အဲ့တော့အဲ့လိုပဲ javascript ရှိသလိုနောက်တစ်ခါကြံတဲ့ဟာ java မှာရောမရှိနိုင်ဘူးလားရှိတာပေါ့နော် java မှာလည်းအဲ့ဒီဖြည့်တွေရှိမှာပဲအဲ့တော့ပြောရလို့ရှိရင်အများကြီးပဲဟုတ်နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာအကုန်အသေးမှတ်ထားတဲ့ဆိုင်အခုလိုမျိုးလိုအပ်တဲ့အချိန်မှာ Google မှာရှာလိုက်ရှာပြီးတော့မှပြီးတော့မှသူ့အတူအလိုလိုနေလုပ်ပြီးမှတ်မိသွားတာကျွန်တော်တို့အတွက်ပို့ပြီးတော့တက်တာပါလိမ့်မယ် okay အဲ့တော့ကျွန်တော်တို့ php variable တွေအားလုံးက loosely type variable ပါဟိုအသေးဟိုဟာကျွန်တော်တို့ဟိုဟာဖြစ်ထားပြီးတရားမလို့ဘူးဒီတက်မှတ်လိုက်တဲ့လေဟိုပေါ်မှာမူတည်ပြီးတော့ variable type တွေကအလိုလိုနေချိန်းသွားပါတယ်အဲ့တော့ကျွန်တော်တို့ variable type ဘယ်နှမျိုးရှိတယ်လဲပေါ့နော် PHP မှာ variable ဘယ်နှမျိုးရှိတယ်အဲ့ဒါမျိုးလဲလွဲပါတယ်ကျွန်တော် Google မှာရှာလိုက်ရတယ်နော်အဲ့တော့ဘာလို့လဲမဆိုတော့ PHP variable variable ပေါ့နော် typing type ဆိုကျွန်တော်အဲ့တိုင်းရှာလိုက်မယ် type ပေါ့ okay အဲ့ဒါရှာတဲ့တခါပြော image နဲ့ရှာလိုက်ဗျာအဲ့ဒါပုံတော်ကောင်းသေးတယ်နော်သူများတွေရေးထားပြီးသားတွေ့ရပါလိမ့်မယ် ဒီဟာလောက်ကပို့ပြီးကြည့်လို့အဆင်ပြေမလဲမသိကြည့်အောင်ဒီမှာတော့တွေ့တယ် right အဲဒီမှာ integer ဆိုရင်တဲ့အဖိုးနံပါတ်တဲ့အဲ without the decimal point တဲ့เนาะ double ကြတော့ဓာတ်သမဂိန်းနေပါတဲ့ဟာတဲ့ boolean ကြတော့ true false ဆိုလဲသွားတယ်နားကအဲတီးသန့် special type တခု string အနေနဲ့သွားလို့ရတယ် array အနေနဲ့သွားလို့ရတယ် object အနေနဲ့သွားလို့ရတယ်ဆိုတော့ variable type တွေရှိပါတယ်တဲ့ okay အဲ့တော့အဲ့ဒီလိုမျိုး variable type တွေမျိုးစုံကိုကျွန်တော်တို့တွေရေးလို့ရပါတယ် okay အဲ့တော့ကျွန်တော်တို့ဒီရက်ပို့ပြီးတော့ variable တွေနဲ့ပတ်သက်ပြီးနည်းနည်းတော့ထပ်ပြီးတော့စမ်းကြည့်အောင်เนาะကျွန်တော်တို့ဒီနားမှာ variable type တွေကိုပေါ့နော် category အနေနဲ့ခွဲခြားလိုက်မယ်ဆိုလို့ရှိရင် scalar type နဲ့scalar category ပေါ့နော် category ရဆိုရင် scalar ရဲ့ scalar scalar ရဲ့နောက်တစ်ခုက n ဘာရှိလဲဆိုတော့ composite composite ဆိုပြီးတော့ရှိတယ်เนาะ composite composite ဆိုပြီးတော့ရှိတယ်အဲ့တော့ဘာတွေရှိလဲဆိုတော့ integer type ရှိတယ်အဲ့တော့ my ပြောရရင် my int ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ56လို့ပြောလိုက်လို့ရှိရင်ဒါ integer type နောက်တော့ my float float ပေါ့နော် float45 တက်သမ5ဆိုရင်ဒါက double ဆိုရဲ float ဆိုရဲ type ဟုတ်ပြီနော်မှန်မှန်တော့ဒီမှာ3တာ double ဆိုပြီးတော့3တယ် okay နောက်တစ်ခါ boolean type တွေရှိတယ်အဲ boolean type ကကြတော့ min bool boo ပေါ့နော်အဲ့တော့ true အဲ့လိုသုံးလို့ရတယ်နောက်တစ်ခါဘာသုံးလို့ရသေးလဲဆိုတော့ကျွန်တော်တို့ false သုံးလို့ရသေးတယ် false သုံးလို့ရသေးတယ်အ
နောက်တစ်ခါနားတိုက်ရှိရပါတော့အဲ့တော့ my annual နားပေါ့နားဆိုတော့ annual နားဆိုပြီးရေးရပါတယ် okay နောက်တစ်ခါကျတော့ဘာရှိသေးလဲဆိုတော့နောက်တစ်ခါကျတော့ default value တွေရှိတာပေါ့ဗျာဥမာထားပါတော့ကျွန်တော်တို့mine ပေါ့နော်ပြောရရင် mine test test ဆိုပြီးကျွန်တော်ဒီတိုင်းဘာမှမရေးဘဲနဲ့ကျွန်တော်ဒီတိုင်းထားလိုက်မယ်နောက်ပြီးတော့ echo ဆိုပြီးတော့ mine test ဆိုပြီးကျွန်တော်သုံးကြည့်မယ်နော်အဲ့လိုသုံးလိုက်ပြီးတော့ run ကြည့်တဲ့အခါမှာဘာတွေ့ရမလဲဆိုတော့ mine test undefined variable mine test undefined variable echo အော်ရင်တော့ဘာမှမရှိသေးတာဘူးဘာမှမရှိသေးတယ်ပဲဒီမှာအဆိုင်ဘာမှမလုပ်ဘဲနဲ့တွားပြီးတော့ echo လုပ်လိုက်တဲ့ခါကျတော့ undefined variable ဆိုပြီးတော့ပြတာပါ okay အဲ့တော့ကျွန်တော်တို့ဒီ php နဲ့ပတ်သက်တဲ့variable တွေထဲမှာကျွန်တော်တို့ဟိုတည်တံ့တိထိုက်တဲ့ variable တွေကဒီ variable တွေကအဲ့ဒါလွယ်ပါတယ် php ကတော်တော်လေးကိုအဲ့ variable နဲ့စပြီးတော့လေ့လာတဲ့ခါမှာလွယ်တယ်ပြောရရင်ကျွန်တော်ပြန်ပြီးတော့အစအနေချုပ်ပြီးပြန်ပြောမယ်ဆိုရင် php variable တွေကကျွန်တော်တို့ဟို loosely type variable ပါ variable ပေါ်မှာ assign လုပ်တဲ့ပုံမူတည်ပြီးတော့မှ variable တွေရဲ့ type တွေအမျိုးစုံပြောင်းလို့ရတယ် assign လုပ်ပြီးတော့ reassign ပြန်လုပ်ခွင့်ရှိတယ် okay အဲနောက်တစ်ခါ integer ဆိုတဲ့ type ရှိတယ်နောက်တစ်ခါ double ဆိုတဲ့ type ရှိတယ် boolean ဆိုတဲ့ type ရှိတယ် string ဆိုတဲ့ type ရှိတယ်အဲ့ထဲထဲမှာကျွန်တော်ကအခုလောလောဆယ်ပြောသမျှအားလုံးက category အနေနဲ့ကြည့်မယ်ဆိုရင် scalar category ထဲမှာပါတယ် composite ထဲမှာပါတာတွေကပါတယ်လဲဆိုတော့ array တို့နောက်တစ်ခါကျတော့ object တို့ပါကျွန်တော်အဲ့ဒါတွေကိုကျွန်တော်ရှေ့ဆက်ပြီးတော့ပြောပါမယ်ဟုတ်ကဲ့ဒီအပိုင်းကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ဗျ